okay じゃあဒီကောင်ဒါဆိုရင်ဒီ hit ပိုင်းကတော့ပြီးသွားပြီပေါ့နော်ကျွန်တော်ထည့်ဖို့ပဲကျန်တော့တယ် okay ဘာဖြုတ်တော့မယ် ကျွန်တော်တို့ absorber climb ပါတော့မယ် absorber climb လို့ရှိရင်ကျွန်တော် engine နည်းနည်းလေးစောက်မယ်ဒီမှာဒါအဟောင်းပေါ့နော် okay ကျွန်တော် climb ပြီ ဒီချီနေလို့ဆိုရပြီကျွန်တော်တို့ okay ဒါ exhaust bar တော့ကျွန်တော်တို့ပြီးသွားပြီ okay ဗျကျွန်တော်တို့ဒီကောင်လဲ climb ပြီးသွားပြီညီလာညီလိုက်တဲ့မှာပဲချီနေတော့ကောင်းတယ် okay ပြီးလို့ရှိရင်ကျွန်တော်စမ်းပြပါမယ်ယူနဲ့မယူပြန်စမ်းမယ်လို့ကျွန်တော်ထည့်ပြီနော်ကျွန်တော်ဒီမှာဓာတ်ဆီထည့်မယ် ပြီးရင်ဒီမှာကြည့်မယ်ယူနဲ့မယူပါဘူးအဲ့လိုမျိုးဆိုရင်လည်းဘာလုံး spring လေးဘာမထည့်သေးပါဘူးကျွန်တော်တို့ဒီမှာဒီလိုမျိုးဆိုရင်ဘာလုံးတယ်လို့ပြောလို့ရပါတယ် okay ကျွန်တော်တို့ဒီမှာလှော်လိုက်မယ်နော်ကျွန်တော်လှော်လိုက်ပြီ okay ဟုတ်ကဲ့ပါဗျဘာထည့်တော့မဆိုရင်ကျွန်တော်တို့ဒီမှာ engine နည်းနည်းလေးဆော့မယ်ဒီမှာနည်းနည်းဆော့မယ်ပြီးလို့ရှိရင်ကျွန်တော်ထည့်ပြီးရှူ okay ပြီးလို့ရှိရင်ကျွန်တော်လှမ်းမယ်ပြီးလို့ရှိရင်အထက်မှာ washer နှစ်ကွင်းရှိတယ်အဲ့ဒီ washer ကိုဒီမှာတူကတော့ဘယ်ညာမရှိပါဘူးဒီမှာ engine နည်းနည်းဆော့မယ်ကျွန်တော်တို့နည်းနည်းပဲ okay ပြီးလို့ရှိရင်လည်းမဟုတ်ဘူးဒီမှာ okay ပြီးလို့ရှိရင်ဒီဘားမှာရှိတဲ့ point C ပေါ့နော်ဒီ point C ကိုကျွန်တော်တို့အတက်လဲရပါတယ်မလဲလို့မရပါဘူးပါ original ပါပြီးရှင်ကျွန်တော်ထည့်ပြီ point C ထည့်ပြီ okay အဲ့ဒါကိုင်း okay ဝင်တော့ပြီ
ဝင်သွားပြီဆိုရင်ကျွန်တော်စပလင်ကြည့်မယ်စပလင်ကနည်းနည်းစိတ်တဲ့ကောင်အောက်ကထည့်မယ်ကြားတဲ့ကောင်အပေါ်မှာထည့်မယ်โอเคစိတ်တဲ့ကောင်အောက်ကโอเคကြားတဲ့ကောင်အပေါ်ပြီးလို့ရှိရင်ဒီမှာကျွန်တော်ဘာကလစ်ကျွန်တော်ဘာကလစ်ပေါ့နော်ဘာကလစ်ထည့်မယ်19ဘောဒီနေပေါ့နော်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးကျွန်တော်တို့ဖိတယ်ပေါ့နော်ဖိလို့ရှိရင်သူကဝင်သွားတယ်ပေါ့ဝင်ပါပြီအဲ့ဒါမဝင်သေးပါဘူးဝင်ပါပြီโอเคဝင်လို့ရှိရင်ကျွန်တော်တို့ဒီကောင်ထည့်မယ်ဒီကောင်တော့ဂါဗနာပေါ့နော်ဂါဗနာဒီကောင်တော့ဂါဗနာပေါ့နော်ဒီလိုကျွန်တော်တို့ဒီလိုပေါ့နော်ကျွန်တော်တို့ဒီလိုဘယ်လိုဆွဲလို့ရှိရင်သူကပြန်လာရတယ်ပြန်မလာလို့ရှိရင်ဒီကောင်မရတော့ဘူးလဲမရတယ်မလဲလို့ရှိရင်ကျွန်တော်တို့ဆက်နိုးတယ်ဆွဲလို့မပွဲဘူးချက်ချင်းမနိုးဘူးနိုးလို့ရှိရင်လည်းဘလူးဘလူးအဲ့လိုမျိုးပေါ့နော်ကျွန်တော်အဲ့လိုဆွဲလို့ရှိရင်ပြန်သွားမှရတယ်အဲ့လိုမျိုးအဲ့လိုဆိုရင်ဒီကောင်ကောင်းတယ်โอเคကျွန်တော်ထည့်ပြီထည့်လို့ရှိရင်လည်းဒီမှာတခုဘယ်ညာအဲ့ဆိုရင်ဒီမှာဘယ်ညာအဲ့လိုမျိုးโอเคဝင်ပြီဒီကောင်လေးလဲကြတော့ဒီဘာလက်မပေါ့နော်ဘာလက်မဘာထင်းပဲဘယ်လိုခေါ်လဲမသိဘူးကျွန်တော်တို့ဒီကောင်ဘာလက်မဒါမှမဟုတ်လဲကျွန်တော်တို့မြန်မာလိုခေါ်ရဲဆိုရင်တော့ဒီကောင်ကဘယ်လိုခေါ်လဲတော့ကျွန်တော်မသိပါဘူးကျွန်တော်တို့တဝဲလိုခေါ်တာတော့ဘာလက်မလို့ပဲခေါ်တယ်โอเคဒီကောင်ထည့်မယ်ဒီကောင်ထည့်လို့ရှိရင်ဒီကောင်ကဒီမှာ ID IC อ่ะကျွန်တော်တို့ဒီမှာ ISO နဲ့ ID နဲ့ကိုကျွန်တော်တို့တစ်ခါတော့ခွဲထားပေးပြီးသားပါ I ဆိုရင် ID ပေါ့နော်ကျွန်တော်တို့ ID ဆိုရင်ကျွန်တော်တို့ဒီမှာ inlet ဒါ ISO E ဆိုရင် ISO အဲ့ဒါခွဲထားပေးပြီးသားပါပြီးလို့ရှိရင်ဒီမှာ board တစ်ဖက်တစ်လုံးရှိမယ်ဒီဒါပါပဲဒီကောင်ကပို့လွယ်ပါတယ်လွယ်တော့အကုန်လုံးတူပါပဲအကုန်လုံးလွယ်တာပါပဲဒါပေမဲ့လုံးမတက်တဲ့သူလက်ကြတော့ခက်တာပေါ့နော်ကျွန်တော်တို့ကလုံးတက်တယ်ဆိုကိုမယူဆပါဘူးโอเคပြီးလို့ရှိရင်ကျွန်တော်တို့ဒီမှာဒီဘားလေးကိုကျွန်တော်တို့ဒီရှေ့ကိုလှည့်ထားမယ်โอเคကျွန်တော်တို့ဒီဘားလေးကိုရှေ့ကိုလှည့်ထားမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာထည့်ပြီထည့်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာကလစ်ထည့်မယ်ကျွန်တော်တို့ခုနအရင်ကထည့်ထားပြီကလစ်ထည့်ပြီးပင်ပေါ့နော်သူ့ရဲ့ပင်ဒီ ISO မှာရှိတဲ့ပင်ရဲ့အရှယ်ဒီ inlet ဖက်မှာရှိတဲ့ကလစ်ကအတူပြီးလို့ရှိရင်ကျွန်တော်တို့မှာ internet ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ထည့်လို့ရပြီโอเคပြီးလို့ရှိရင်တန်ပြားတစ်ပြားရှိမယ်မူလီဆက်မူလီနဲ့ဒီမှာတန်ပြားကျွန်တော်တစ်ခါတည်းထည့်မယ်ဟိုအထဲရောက်မှတိုက်တာလို့ဘာလို့မလုပ်ဘူးဒီအပြင်မှာတစ်ခါတည်းတိုက်သွားမယ်
ခါတလေလူဘယ်လိုပြောရမလဲကျွန်တော်တို့တစ်ခါတလေမေ့တယ်ပြောမှာဒီကောင်လေးပြုတ်သွားမှဆိုလို့ဒီကောင်တစ်ခါလဲတိုက်ပါထဲပြလို့ရှိရင်ဒီကောင်တစ်ခါလဲတိုက်ပါမတိုက်လို့ရှိရင်အထက်ရောက်မှကျွန်တော်တို့မေ့သွားတာတို့ပါလို့ဆိုရင်အဆင်မပြေဘူးနောက်တစ်ခါပြန်ဖြုတ်ရမယ်အဲ့လိုမျိုးမဖြစ်အောင်တစ်ခါလဲတိုက်ပါဒီမှာဘားလဲကြောက်ရဲ့ဘားတော့အထက်ရောက်မှချင်းโอเคကြဒီကောင်ဒါဆိုရင်ဒီဟစ်ပိုင်းရတော့ပြီးသွားပြီပေါ့နော်ကျွန်တော်ထည့်ဖို့ပဲကျန်တော့တယ်